တရုတ်မြန်မာနယ်စပ်ကုန်သွယ်ရေးဇုံဖြစ်တဲ့မူဆယ်တရငါးမိုင်အနီးမှာစစ်ကောင်စီတပ်နဲ့ညီနောင်မဟာမိတ်ပူးပေါင်းတပ်တွေကြား1029စစ်စင်ရေးစတင်ပြီးကြတဲ့ကတိုက်ပွဲဖြစ်ပွားနေတာဖြစ်ပြီးနိုဝင်ဘာ26ရက်နေ့နောက်ပိုင်းမှာပုံမှုပြင်းထန်လာပါတယ်။နိုဝင်ဘာ28ရက်နေ့မှာ105မိုင်အနီးမိုင်းယူရွာကိုစစ်ကောင်စီကလေကြောင်းကနေတိုက်ခိုက်ခဲ့တာမှာနွားမွေးမြူရေးခြံတစ်ခြံနဲ့ကြားရောက်ပောက်ကွဲပြီးအသက်9နှစ်အရွယ်ကလေးတဦးအပါအဝင်3ဦးသေဆုံးခဲ့ပါတယ်။နိုဘမာ26ရက်နေ့မှာလဲစက်ကောင်စီကလက်နက်ကြီးနဲ့ပြစ်လို့အရသား2ဦးသေဆုံးခဲ့တယ်လို့ညီနောင်3ဖွဲ့ကထုတ်ပြန်ထားပါတယ်။စက်ကောင်စီရဲ့တိုက်ခိုက်မှုတွေကြောင့်2ရက်အတွင်းအရသား5ဦးသေဆုံးခဲ့တယ်လို့အမျိုးသမီး2ဦးအပါအဝင်6ဦးထပ်မံဒဏ်ရာရခဲ့တယ်လို့ဒေသခံတွေကပြောပါတယ်။ဟိုးရင်ရှိရကနွားချက်မှာဖြစ်သွားတဲ့ကိစ္စမှာဆိုလို့ရှိရင်လဲအဲ့ကိစ္စဆိုလို့ရှိရင်လဲအဲလူမနဲ့ကလေးလေးတွေပေါ့အားရဆုဆုဝါးဝါးတွေတိတ်ကြတယ်ဆိုတော့ဘလို့ဖြစ်ဒါလူသားတူအနေနဲ့တော့တော်တော်လေးခံစားရပါတယ်ဒီလိုမျိုးတွေအသေးအပြောက်တွေကိုလည်းမဖြစ်စေချင်ပါဘူးလက်နက်ကြီးတွေတုံးတာကိုလည်းမဖြစ်စေချင်ပါဘူးမဖြစ်စေချင်လို့ဆိုရင်လည်းဒါတွေကိုရင်ဆိုင်မှဒါတွေကိုတော့တင်းမြန်ခိုင်တော့အားလုံးကရင်ဆိုင်ရမှာပဲပေါ့နော်ဒါနဲ့ဆိုရင်နာဆိုရင်နာခံစားလာခံစားလာဒီတက်လည်းရင်ဆိုင်ဖို့လည်းအာမွေးနေပါတယ်အာမွေးထားပါတယ်ဟုတ်ကဲ့မူဆယ်တရငါးမိုင်ကုန်းသွေးရေးဆောင်ကစစ်တပ်ဗျူဟာကုန်းကိုညီနောင်ပူပေါင်းတပ်ဖွဲ့တွေကဒရုန်းနဲ့ဘုံတိချတိုက်ခိုက်တာရှိသလိုစစ်ကောင်စီကကြေးရွာတွေထဲလေကြောင်းသုံးတိုက်ခိုက်တာလက်နက်ကြီးတွေနဲ့ပစ်ခတ်တိုက်ခိုက်တာတွေလည်းရှိပါတယ်။ဒီနေ့နိုဝင်ဘာ30ရက်နေ့အထိစစ်ရေးတင်းမာနေဆဲဖြစ်ပြီးတရငါးမိုင်အနီးကနန်းဝဲမိုင်းယုတုံခန်းစတဲ့ကြေးရွာကဒေသခံ3000ကျော်ဟာမူဆယ်မြို့ပေါ်ကိုအရေးပေါ်တိမ်းရှောင်လာကြရလို့သိရပါတယ်။တရငါးမိုင်မှာတိုက်ပွဲဖြစ်တော့မနေ့ကလည်းအပွဲအကြီးကျယ်ဖြစ်တာဖြစ်တော့ပြန်အမယ်နေအကုန်ရှောင်ရရကျွန်တော်ကားတွေကိုအခု၅ပြီးချင်း၅ပြီးချင်းဟိုတတုံချင်းတော့လွတ်နေတယ်လွတ်နေတဲ့အတွက်ကျွန်တော်တရားနိုင်ငံကလူတွေကိုတော်တော်ကယ်နေကြပြီဗျာဟုတ်ကျွန်တော်မနည်းရလေအဲ့ပလောင်ရွာကိုတော်တော်လေးကိုလက်နက်ကြီးရောမိုင်းကြီးရောနေနဲ့ဟိုဘုံရောချပြီးတော့တော်တော်စီးငယ်ကြီးအောင်တော့လှုပ်ထားတယ်အဲ့နာပတ်ချက်လဲအနည်းဆုံးတော့အဲ့ရွာပေါ့နော်အဲ့မှာဆိုရင်တော့ထောင်ကနန်းကအဲ3-4000လောက်ရှိမယ်3000ကျော်လောက်ရှိမယ်အဲတော်တော်များများတော့ရှောင်ရပြီဘာလို့ဟိုတနည်းကလည်းဟိုပြစ်ခတ်မှုကြောင့်တည်ဆုံးက၄ယောက်ရှိပါတယ်ပေါ့နော်၄ယောက်ရှိပါတော့အားလုံးတော်တော်များများရှောင်ကြတယ်ဗျာဟုတ်အများစုကတော့မူဆယ်ဘက်ကိုရှောင်တယ်ဗျာမူဆယ်ကတော့အခုချိန်ထိဖက်ချက်လေးမှတိုက်ပွဲဖြစ်နေပြီမူဆယ်မှာတော့အေးဆေးဖြစ်နေတဲ့အတွက်မူဆယ်ဦးပဲရှောင်ကြတယ်ဗျာဟုတ်ကဲ့မနေ့ကနိုဝင်ဘာ29ရက်နေ့တရက်ထဲမှာတိုက်ပွဲပြင်းထန်နေတဲ့တရငါးမိုင်တပ်စခန်းအနီးကိုစစ်ကောင်စီက Jet Fighter နဲ့6ကြိမ်တိုက်ခိုက်ခဲ့တယ်လို့ TNL ကထုတ်ပြန်ထားပါတယ်မူဆယ်တရငါးမိုင်နယ်စပ်ကုံသွဲရေးဆောင်ဟာတရုတ်မြန်မာနယ်စပ်ကုံသွဲမှုတစ်ခုလုံးရဲ့80ရာခိုင်နှုန်းလောက်ကိုကုံသွဲနေတဲ့နေရာဖြစ်ပြီးအရေးပါတဲ့ကုံသွဲရေးဆောင်ဖြစ်တာကြောင့်နယ်မြေစိုးမိုးမှုရဖို့နှစ်ဖက်စလုံးကအပြင်းထန်တိုက်ခိုက်နေကြတာဖြစ်တယ်လို့ဒေသခံကပြောပါရယ်ကျွန်တော်နယ်စပ်ဒေသနဲ့တွင်းနဲ့ဟိုရာခိုင်နှုန်း80လောက်ကိုမူဆယ်တရငါးမိုင်နယ်စပ်ကနေပြီးတော့တွင်းနေတာဖြစ်တဲ့အတွက်ဒီလမ်းကြောင်းရတာတော့ကြီးပါပါတယ်ဗျဟုတ်အခုကန်ဆိုင်လည်းတင်လိုက်တယ်ချင်းချီကိုလည်းတင်လိုက်တယ်အော်ကျေးဇူးကြောက်လေတင်လိုက်တယ်ခုဒီမူဆယ်ထပ်ပေါက်တပေါက်ပဲကျန်တော့တယ်ဒီထပ်ပေါက်ကိုပိတ်လိုက်နိုင်ရင်တင်လိုက်နိုင်ရင်တော့သူတို့မူတရုတ်နိုင်ငံရဲ့နေသက်ဟိုွယ်မှုလုပ်ငန်းကိုတော့အလုံးထိချုပ်နိုင်ပြီးသားဖြစ်သွားမယ်ဒီကနေပြီးတော့တွင်းနေတာလဲဟိုမြန်မာနိုင်ငံတနင်္လာရီရဆိုတော့တော်တော်လေးများတယ်ဆိုတော့ဒီသားကိုထိချုပ်နိုင်ဖို့အတွက်ဟိုနှစ်ဖက်လုံးကတော့စိတ်တန်ကြိုးစားမယ်လို့ထင်ပါတယ်ကြာဟုတ်တရုတ်မြန်မာနယ်စပ်ဂိတ်ဖြစ်တဲ့မူဆယ်မြို့ကကျင်ဆန်းကျော့နယ်စပ်ဂိတ်ကိုပြီးခဲ့တဲ့နိုဝင်ဘာ25ရက်နေ့မှာညီနောင်3ဖွဲ့ကတိုက်ခိုက်သိမ်းပိုက်ခဲ့ပါတယ်။ဒါအပြင်ချင်းရွှေဟော်ပန်းဆိုင်ဂိတ်တွေကိုလည်းညီနောင်3ဖွဲ့ကသိမ်းပိုက်ထားပြီးတရငါးမိုင်နယ်စပ်ကုန်းသွယ်ရေးဆောင်ကိုပါသိမ်းယူဖို့ကြိုးစားနေတာပါ။မူဆယ်တရငါးမိုင်စစ်ဗျူဟာစခန်းကုန်းကစစ်ကောင်စီတပ်ဖွဲ့ဝင်တွေလက်နက်ချဖို့နဲ့လက်နက်မချရင်ဆက်လက်တိုက်ခိုက်သွားမယ်လို့မြောက်ပိုင်းညီနောင်3ဖွဲ့ကနိုဝင်ဘာ28ရက်နေ့မှာသတင်းထုတ်ပြန်ထားပါတယ်ရှင်။